ကျွန်တော်ကဟိုအရင်ကတော့ဒီကျွန်တော်ကတော့များစိန် pride အသင်းပေါ့နော်ကျွန်တော်အသင်းက2017နှစ်ရှိပေါ့ကျွန်တော်တရားဝင်မှပုံတင်ပြီးတော့ဒီ covid အစမှာကျွန်တော်လွှတ်ရှာမှုတွေပြန်ပြီးတော့လုပ်တယ်ကျွန်တော် first wave မှာလူတန်းမှုတွေလုပ်တယ်ကျွန်တော်ရဲ့ကျွန်တော်တကကျွန်တော်ကိုပူရာယူထုတ်နေပြီကျွန်တော်ကဒီမှာဒုက္ခနေရာတာဝန်ယူတယ်ပြီးတော့အသင်းကိုအားလုံးရဲ့ကောင်းချီးဆိုခြင်းဦးဆောင်နေတာကျွန်တော်ဦးဆောင်နေတာပေါ့နော်ကျွန်တော်နေရာတောင်တုံးမြို့လေးဆိုတဲ့အချိန်ကလူတန်းစားများတော့ဒီလိုလူတွေများနေတော့ပြီးအခုချိန်ဆိုအရောင်ရောင်းတော့ငါဒီလိုဆိုင်လေးဖွင့်မယ်ဆိုပြီးတော့စိတ်ကူးပြီးတော့ရောင်းဝယ်ပြန်ရောက်တော့ကောင်တယ်ပေါ်ပြီးတော့ဖွင့်ပြတာပါပြီးတော့ဒီဘေးချင်းလောက်ဘေးဆိုရယ်ကောင်းစင်တက်အချင်းအချောင်းရင်ကကျွန်တော်ကငါ့အဆွေဈေးနဲ့တစ်ခုတက်မှတ်ရင်လူတွေလာမစားရဲမှာဆိုလို့မတရားနေရာလည်းပဲရှိရင်လာမစားရဲမှာဆိုလို့ခုလိုမျိုးဘေးချင်းလောက်ဘေးဆိုရယ်တက်မှတ်လိုက်တာအဟင်းကတော့ကျွန်တော်တို့ကတသက်လုတ်ကိုဟိုရွေးချက်စရာလေးများအောင်10မျိုးလောက်ထားပေးထားတယ်10မျိုးကမှလူအများစုစားတဲ့ဘာလို့10အောင်မကောလောက်စားတယ်ဥပမာကျွန်တော်တို့ကျော်တို့အဲကျွန်တော်တို့ရုံးသိသီးတို့အပြိုတော့ကော်ပီတို့အပိခန်းသီးတို့အာလူးတို့အဲလိုမျိုးပြီးတော့အသားတူတို့ပြီးတော့ခန်းကျင်းငပိချက်ပုံစံမျိုးလေးတွေအရေးတောက်တွေပေါ့နော်10မျိုးရယ်အရန်ဟင်းကတော့အရင်ဟင်းပေါ့နော်17မျိုးကျွန်တော်လုပ်ပေးထားတယ်အဲပြီးတော့အရန်ချိုးသေးတဲ့လူတွေလုံးဝမပိနိုင်တဲ့လူတွေလာရင်လည်းအခမဲ့စားလို့ရအောင်ဆိုတော့စီစဉ်ပေးထားတယ်လူရည်ရောကန်တက်ကတော့မရှိဘူးတိုးတော့ကျွန်တော်တို့ကဒီတည့်ရစာပေါ့နော်ဟင်းဘလောက်ဆိုပြီးချက်လိုက်တယ်ဒါများများပေါ့နော်လူရည်များများစားလို့ရအောင်တော့ချက်ပေးထားတယ်အချက်ပြီးတော့အဲ့လာကုံသွားတဲ့အချင်းတော့အကုန်လုံးရက်ပါတယ်ဘာလို့လဲဆိုတော့အကိုတို့ကတိကျကြီးအလို့သမားလေးတိကျကြီးလို့မရှိဘူးအင်းအမိသားစုရဲ့မိသားစုဒါဝိုင်းလုပ်ပေးနေတဲ့အင်းအားလေးပဲရှိရောဗောနော်အဲ့တော့ဟိုသမင်းအနေနဲ့ကတော့အကိုတို့ကအခုမှစဖွင့်လာဆိုလူချိန်နေတုံးပဲနောက်ကြတော့ပုံမှန်လက်ပတ်သွားလူကြီးဘယ်လောက်တော့လာနိုင်လဲဆိုတော့တွတ်လို့ရရင်တော့ပို့တိုးပြီးတော့အကုန်လုပ်ပြီးဖို့အစီအစဉ်လေးရှိပါတယ်အခုရက်ကတော့လူကလည်းသိမသိသေးတာပါတချောင်းရင်ပြီးတော့တချို့တွေဆိုရင်မင်းကလာစားလူဆိုရှိတယ် online ပေါ်မှာတော့တွေ့တယ်တကယ်ဟုတ်ကမဟုတ်ပါမလားဆိုတဲ့အတွေးလေးတွေဝင်နေကြတာလည်းရှိတယ်တကယ်လာစားပြီးမှလာတာ lesson ကတကယ်သိုံကြတာလေ။အော်တကယ်ဒီလိုပဲစေကန်းလိုပဲလုပ်ပေးထားပါလား။ဆိုစေကန်းတော့ကလည်းအခုခမဲ့စေကန်းလိုတော့ပထမဝင်ရုံနောက်တော့မှတကယ်ဝင်ကြတာ။ဟိုတမင်းဆိုင်မှာလည်းအခုကပေးကျင်းဆောင်ပေးတဲ့ခေါင်းစဉ်လေးမှလူတွေကမဝင်ရဲကြသေးတာရှိတယ်ပေါ့နော်။အဲ့တော့အခုလည်းရှိရတော့အခုတိတ်ပြီးတော့မရှိသေးပါဘူး။ဟိုငါးမိနစ်ဆယ်ပြီးချားပဲရှိသေးရဲ့။နောက်ကျတော့တိုးလာမယ်လို့တော့ထင်ပါတယ်။စက်တနာရနေပြီအခုစဖွင့်ပေးပါဘာလို့လဲဆိုတော့လူတွေတမင်းစားချိန်နေပေါ့နော်။မနေ့ပိုင်းစောထားရင်လည်းစောရပဲရှိတယ်လေအဲဒီဘက်မှာအလုံသမားလေးတွေရှိတယ်တိုးတိုးအလုံသမားတွေလွတ်သွားချင်9နာရီ10နာရီဆိုတော့အဲ့ချိန်တော့ဒီလည်းအကူမစောနိုင်ဘူးဟိုချက်ပြုတ်ရတာဆိုတော့လေဟောအတော့လည်း9နာရီ10နာရီလောက်ဖွင့်မယ်ဆိုလည်းရသာအစတော့ရန်အေးသွားမယ်ခမင်းသားချင်းမို့ဒီအဲ့တော့17လောက်ကိုချိန်ပြီးတော့ချက်တဲ့အချိန်ရောဖွင့်တဲ့အချိန်ရော17လောက်ကိုချိန်ပြီးလုပ်ပေးရတာအဲ့အဲ့တော့ဒါလူလည်းမေးရမေးဖို့ပဲပေါ့နော်ပြီးတော့နောက်တစ်ခုကဒီအောင်မစတင်ငင်တဲ့ကအာပရိဒအသိဉာဏ်ကိုရောတကယ်ဆန္ဒကြွားရပါလေဆိုတော့ပေါင်းနေမိတ်ဆွေရာသမေးဖြစ်နိုင်ပါမလားဆိုတော့ပေါ့မေးကြဘာလို့အကောင်အရှိမှစေကမ်းပါတယ်ကဝင်ရတော်ပြီးနေတော့တလောက်30လောက်ကဟိုဆိုင်နေတာဆိုတော့ဒါရောထဖြစ်နိုင်ပါမလားဆိုတော့ဟိုကိုခံရတဲ့စိတ်ကကြတော့ဟိုအရှိမှလည်းဖြစ်ဘူးရပေါ့ဟိုပရိုက်တာပေါ်မှာရှူးတွတ်တယ်ပြီးတော့ဟိုအဓိကတော့ချက်ကတော့အကောင်ပေတဲ့အချိန်မှာနောက်နှားရပြီးမသေးချင်ဘူးအော်အဲ့စကားကဘာလဲဆိုတော့ကိုတို့သူတွေကနေပညာပြောအခုကတော့တည်ဖို့စောင့်နေရတယ်။သို့တော့အခုကဖြတ်ကနေတည်သွားရင်တော့ဟုတ်တယ်။အဲ့တော့ဖြတ်ကနေမတည်ဘဲနဲ့နာတာရှေယောကတည်းဖြစ်နေမယ်ဆိုရင်သူကတွေးမိပါမယ်။ကိုဆိုချင်းကောင်းခဲ့ခြင်းနေထလုံချင်တဲ့စိတ်တွေအဲ့ကြောင့်မကိုကဒါလေးကိုမလုံချင်ခဲ့ပါလားဆိုပြီးနောက်တားရဆိုအခုမတည်သွားခြင်းဘူး။အဲ့တော့ဖြစ်အောင်တော့ကိုတပြင်းပလန်တွေတော့ကာထားတယ်။အခုတပြင်းအလုပ်တွေလုပ်ထားတယ်။ဒီပရိုက်တာကလုပ်ငန်းတစ်ခုမဟုတ်ဘူး။အလုံးဝစိုက်နေရတဲ့အလုပ်ဆိုတော့ဘေးကနေကိုမြေကိစ္စလေးတွေရန်ထားတာရှိတယ်အဲ့လာရင်းနဲ့ကိုရရချွေးနေစာနေပေါ့နော်ဘေးလူရှင်နဲ့ရှင်နဲ့ရှိလာမယ်မရှိခဲ့ရင်တော့အကိုတပြင်းလုပ်ငန်းနဲ့တောင်းကာခွေယူဖို့ကိုပြင်ထားပြီးသားဘာလို့စေကန်းလဲအကိုဒီလိုပဲလေပတ်နေရတာအကိုမိသားစုအတွက်ကမိသားစုအတွက်ကတက်တက်ရှာပေးသီးတာပရိုက်တာနဲ့မိသားစုကိုမရှုပ်ဘူးအကိုမိသားစုကိုပရိုက်တာမှာလာဝိုင်းဝန်းကူညီရမှာပဲရှိမယ်ကိုမိသားစုဒီပရိုက်တာထဲနဲ့လာပြီးတော့သူတို့သုံးလို့မရအောင်ဆောင်နေမယ်ပရိုက်တာကအကိုဖြစ်ချင်တဲ့စာနာတစ်ခုအာပြီးတော့ကိုရဲသွားတဲ့အကိုရဲ့အမိအတွက်ကိုကိုဒါတော့ချောက်ချီဆိုပြီးလုပ်ပေးနေတာရဲ့အခုရကိုချင်းစာစိတ်ရဲ့ကိုဖြစ်တဲ့ဟာတခုရဲ့ဆိုတော့အဲ့ဒီကိုကိုကတကယ်နေဖိထားတယ်အဲ့တော့ရှေ့ရှေ့တီးတတ်မှုကကိုတပြင်းအလုပ်တွေအများကြီးရထားပါတယ်အဲ့ဒါကိုကတခုကကိုရနိုင်နိုင်နဲ့ဝင်ကိုကိုချိန်တာဒါပွင့်ရင်လည်းပြောရရင်ဥပမာတနေ့ကိုကိုလူရည်ရမ်းများလို့စန်ဒေးချက်ပြီးဆိုပါစို့အသင်းနံနဲ့ဆိုရင်အသင်းနံဘလောက်များများ
လူရှားကြောသားချက်မယ်ဆိုရင်ထန်းကုန်သသိန်းခွဲလောက်ပဲသွားမှာနော်ဟိုအရက်များလာရင်တော့မဆန်လေးလောက်သွားရင်တော့အဲ့တော့ဘင်းကအနေချင်းပြန်လူတာနဲ့ဆိုအကိုစိုက်ရလဲနဲမယ်ပြီးတော့ရှေ့ကဝါရင်းနဲ့ဝင်တော့မယ်ဒီတတလို့ဟဲ့ရကိုဒီဒီဥပဒေလာစောင့်မဲ့လူတွေကြတော့သူတို့အနေနဲ့ချက်စားမယ်ဆိုရင်တစ်မျိုးနှမျိုးလောက်ပဲချက်နိုင်တယ်အကိုရှိမှဆိုရင်၄၀မျိုးချက်ပြီးတဲ့အတွက်အကိုရှိမှပွဲရလေးလာစားလို့ရမယ်အဲ့လားတစ်ချောင်းပဲပြီးတော့နောက်တစ်ခုကအကိုရဲ့ခံနိုင်ဝင်အကိုချိန်တာဆိုတော့အခုမှနောက်ကနေပြီးတော့အသင်းအဖွဲ့တွေကပံ့ပိုးထားတာလည်းမရှိဘူးအဖွဲ့သီးတွေကနေပံ့ပိုးထားတဲ့ငွေလည်းမရှိဘူးနိုင်ငံတကာထောက်ပံ့ငွေနဲ့လည်းလုံတာမဟုတ်ဘူးအခုချွေးနဲ့သာနေလုံတဲ့တစ်ခါတည်းအခုအသင်းအတော်ဝင်ချီလူကြီးတွေကတစ်ခါတည်းပံ့ပိုးတာရှိတယ်အဓိကအခုချွေးနဲ့သာနဲ့ကိုအားနဲ့ဒီဘေးကအနေချင်းထူတာလေးနဲ့လုံနေရတာဖြစ်တဲ့အတွက်အခုရဲ့ခံနိုင်ဝင်ရဲ့ခုနပြောသလိုပဲရေရှည်တည်တတ်မှုဖြစ်နိုင်အောင်အခုချိန်ကအဓိကကတော့ဟိုခေါင်းစဉ်နဲ့ညီအောင်လုပ်စီချင်တယ်ပေါ့နော်ကိုရွေးချယ်ခေါင်းစဉ်ရပြီးတော့နောက်တစ်ခုကကိုကိုအရင်ဆက်စစ်သိတယ်ငါဘာဖြစ်ချင်နေတာလဲ pride တကယ်လုပ်ချင်တာလား pride ဘန်းပြပြီးလိန်စားချင်တာလားနော်ပြီးတော့ pride ဘန်းပြပြီးအတန်ရှင်လိုချင်တာလားအောင်မြင်ချင်နေတာလားအဲ့တခုဆုံးဆက်ချဖို့လိုလူတယ်အဲ့တော့လိန်နဲ့လူလဲဟန်ပြတော့သူလူပြမှာပဲ pride ဖွဲ့လေးတိုးလာတော့ကိုကကိုရောနိုင်ငံချုပ်တဲ့နိုင်ငံအနေနဲ့ဟုတ်ချင်တဲ့လိန်နဲ့လူလိန်နဲ့လျောက်ကဟန်ပြတော့သူလူပြနိုင်မယ်ပေါ်လွင်ချင်တဲ့လူကလည်းပေါ်လွင်ချင်တဲ့လျောက်နမယ်ရောက်အောင်တချောင်းရဲ့လူတော့ပြနိုင်မယ်ကိုကတော့ဖိတ်ခေါ်တယ်တိုးတော့အဲ့ရဲ့အားလုံးစိုးချင်းကောင်းချင်းကိုယ့်ရဲ့ကံကံရှင်ပုံပိုင်းမူတယ်ကိုကိုလိပ်ပြတန်းဖို့လူတယ်ကိုကိုနောက်ဆုံးထွက်တက်မှာအသေးဖြောက်ဖို့လူတယ်လိန်စားလဲဒီသမင်းတလုံးပဲနမယ်ကြီးသွားမှစားလဲဒီသမင်းတလုံးပဲနမယ်ရမ်းကြီးသွားပြီငါးနဲ့မစားနိုင်ဘူးဘလူမအစားကြီးလူထန်းကုန်သုံးနှစ်ပေါ့ဟုတ်တယ်မလားအဲ့တော့ဟိုတဘာတရားရောသိရင်အကုန်ထားခဲ့ရမှာအဲ့တော့ကိုယ့်ရဲ့ရွေးချယ်မှုကိုယ်ဆုံးဖြတ်မှုပဲလူရယ်ပရိုက်တာကိုလက်ပြအတန်းအောင်လုပ်နိုင်မှုလူရယ်အော်အဓိကတော့ကိုယ်အနေနဲ့ကပရိုက်တာအသင်းဖွဲ့လေးဖြစ်တယ်ပရိုက်တာလုပ်နေတာဖြစ်တဲ့တော့ကိုဟိုလာလူပေးကြပါလို့တော့အကူကမတိုက်တွန်းဘူးမတိုက်တွန်းချင်ဘူးပေါ့နော်အကူပရိုက်တာလုပ်တဲ့တောက်လျှောက်လဲလူချင်းတို့သူတို့တရားကြည့်ပြီးသွားလူကလေးကိုပဲအကူကစိတ်ချနေဆိုတာလက်ခံတယ်ပြီးတော့အခုအလူတန်းနေပေါ်နေရတနည်းအောင်သွားလူမယ်ဆိုရင်အနည်းအောင်သွားလူမယ်ကျွန်တော်သွားလူမယ်နေရာလေးတော့ဒီနားလေးပါအဲ့တော့အခုရှိရလူလာတဲ့ကိုလိုက်ပါလူပေးကြပါဆိုတော့ဟာလေးကိုအခုကအဓိကဟိုတိုက်တွန်းပေးတယ်ဘာလို့လဲဆိုတော့အဓိကရွယ်ချက်ကသူတို့လူတဲ့နေရာမှာသရာစိတ်လေးနဲ့တိတ်ချကြည့်ပြီးလူတဲ့နေရာလေးဖြစ်မှန်းသိပြီးတော့လူလို့ရအောင်ပီတိလေးနဲ့လူလို့ရအောင်အဲ့တော့အလူရှင်တွေကိုလည်းဖိတ်တော့ဖိတ်ခေါ်ပါဒါမှလာလေးလာပါဦးနော်ဟိုလူသိမလူသိဆိုတော့ကိုပီတိစိတ်နဲ့လူစေခြင်းနဲ့အဲ့တော့ကိုတကယ်လုံနေရလားအလိညာဆိုတော့ကိုလာပြီးတော့လေးလာပါသုံးသက်ပါအာပြီးတော့မှပီတိစိတ်လေးနဲ့လူပါနော်ဟိုလာရောက်စားသုံးတဲ့သူတွေကိုလည်းအချိန်မေးလာအောင်စားတော့မှဟိုတမင်းဆိုင်လေးကလည်းဒါပေးချင်းတော့ပေးဆိုရယ်ခေါင်းတင်တဲ့အညီအကုန်လုံးကလုံနေပါတယ်လာလေးလာပါပီတိနဲ့လူပေးပါနော်လာရောက်ချွတ်တဲ့သူများလည်းလာရောက်စားသုံးပါကိုတို့ဖော်ရှုဖွင့်လာတဲ့ဆိုင်ပုံပေါ်တကယ်ဖွင့်လာတဲ့ဆိုင်ပါအနည်းအားဖြင့်ကိုရိုစိုင်းဒီနီယောဆေကန်ဒီနီယောလေးရောတောင်တကုံ56ရက်ကွယ်ပကံလမ်းမာကြီးပေါ်ဝနဝါဒီဖုန်းကြောင်ရှိပါเนาะအဲ့ဒီမှာရှိပါတယ်ဟိုဖုန်းနံပါတ်ကတော့220 290 380